မှာတော့ဗီဒီယိုလေးကိုမစခင်တတိပေးချင်တာတစ်ခုရှိပါတယ်။ဒီကျွန်တော်ပြပြမယ့်အကြောင်းအရာတွေကကဘာကျော်လူကုန်ကူးမှုလိမ်ပိုင်းဆိုင်ရာအကျဉ်းပတ်မှုနဲ့အရွယ်မရောက်သေးတဲ့ကလေးသူငယ်တွေကိုခေါင်းပုံဖြတ်အမျက်ထုတ်တဲ့အမှုတွေပါဝင်နေပါတယ်။စိတ်ထိခိုက်လွယ်တဲ့သူတွေနဲ့ကလေးသူငယ်တွေကမနာဆင်သင့်ပါဘူး။ဒီအကြောင်းကိုတင်ဆက်ရတဲ့ရည်ရွယ်ချက်ကငွေကြေးနဲ့အာဏာကိုအသုံးပြုပြီးတော့တရားဥပဒေကိုမျက်ကွယ်ပြုခဲ့တဲ့အမှုတွေမှန်တရားတချို့ကိုလေ့လာဖို့တာဖြစ်ပါတယ်။ညနေပုံအောက်ကလူချမ်းသာကဘာပေါ်မှာအချမ်းသာဆုံးဩဇာအကြီးဆုံးလူတွေနဲ့ရင်းနှီးတဲ့သူတယောက်အမေရိကန်သမ္မတဟောင်းတွေပြည်ထောင်တော်ဝင်မိသားစုတွေတိတ်ပပညာရှင်တွေနဲ့ဟောလိဝုဒ်ကျယ်ဝတ်နေတဲ့မိတ်ဆွေတယောက်သူက Jeffrey Epstein မှာပေါ်ရင်ကြီးလိုက်မယ်ဆိုရင်သူကအောင်မြင်နေတဲ့ဘဏ္ဍာရေးပညာရှင်တယောက်ရက်ရောတဲ့အလူရှင်တယောက်ပါပဲဒါပေမဲ့ Little Saint James လို့ခေါ်တဲ့ကိုပိုင်ကျိုးလေးပေါ်မှာတော့ကဘာကြီးကိုမသိအောင်ဖုံးကွယ်ထားခဲ့တဲ့နေရာတန်းတစ်ခုရှိနေခဲ့ပါတယ်ဒီကျုံးကိုဒေသခံတွေက Battlefield Islandsကလေးသူငယ်တွေကိုလိမ်ပိုင်းဆိုင်ရာစော်ကားတဲ့သူတွေရဲ့ကျိုးလို့တီးတိုးခေါ်ဝေါ်ခဲ့တဲ့အကြောင်းအရာတွေရှိပါတယ်။2019ခုနှစ်မှာဆိုရင်သူ့ကိုဖမ်းဆီးလိုက်တဲ့အခါကဘာကြီးတစ်ခုလုံးကတုံးလို့သွားခဲ့ရပါတယ်။အဆိုးဆုံးကတော့သူထောင်ထဲမှာတည်ဆုံးသွားတဲ့အခါဘသူကသူ့ကိုတက်လိုက်တာလေ။သူကဘသူရဲ့လူဝက်ချက်တွေကိုတည်ထားလို့လဲဆိုတဲ့မိကုန်းတွေကအများကြီးကြံရစ်နေခဲ့ပါတယ်။ဒီနေ့မှာတော့ Epstein Files တွေ Flight Log တွေနဲ့မှောင်မိုက်နေတဲ့ကွန်ရက်ကြီးအကြောင်းကိုနည်းနည်းတူးဆွကြည့်ပါ။လူဝက်စမ်းကျဲတဲ့ကြွေးဝါမှုတစ်ခုJeffrey Epstein က1953ခုနှစ်နယူးယောက်မြို့ Brooklyn မှာမွေးဖွားခဲ့ပါတယ်။အစောပိုင်းမှာသူကဘာပွဲမှမရရှိခဲ့ပေမဲ့ထူးချွန်တဲ့ဉာဏ်ရည်ကြောင့် London School လို့နာမည်ကြီးကျောင်းတစ်ခုမှာဆရာလုပ်ခွင့်ရရှိခဲ့ပါတယ်။အဲ့ဒါကနေတဆင့် Wall Street ခေတ်ကိုရောက်ရှိလာခဲ့ပြီးတော့စိတ်ဝင်စားစရာအကောင်းဆုံးကတော့သူ့ရဲ့ချမ်းသာကြွယ်ဝမှုပါ။ဘီလီယံနာတယောက်ဖြစ်လာပေမဲ့သူ့ရဲ့ငွေတွေကဘယ်ကနေဘလို့ရလာခဲ့တယ်ဆိုတဲ့အရာကတိကျမသိရပါဘူး။ Victoria's Secret လို့ပိုင်ရှင်နေနဲ့ရင်းနှီးခဲ့ပြီးတဲ့နောက်ပိုင်းသူ့ရဲ့စီးစိမ်တွေကဒုံးပြန်ကြီးလို့ထိုးတက်လာခဲ့ပါတယ်။သူကနယူးယောက်မှာအိမ်ကြီးတွေပါရီကတိုက်ခန်းတွေမက္ကဆီကိုမှာဆိုရင်ခြံအကျယ်ကြီးတွေနဲ့ကိုပိုင်လေယာဉ်ပြန် Lolita Express လို့နာမည်ကျော်ကြားတဲ့လေယာဉ်တွေပိုင်လာခဲ့ပါတယ်။ဒီလိုကျွေးပွားမှုတွေကပဲသူ့ရဲ့ရာဇဝတ်မှုတွေကိုနှစ်ပေါင်းများစွာဖုံးဖိထားနိုင်ခဲ့ပါတယ်ဆက်ဆက်မိလာတဲ့ကွန်ရက်တွေ Epstein ကဒီရာဇဝတ်မှုတွေကိုတယောက်တည်းကျူးလွန်ခဲ့တာတော့မဟုတ်ပါဘူးသူ့ရဲ့ညာလက်ယုံသူ့ရဲ့ချစ်သူဟောင်းသူ့ရဲ့မိတ်ဖက်ကတော့ Ghislaine Maxwell ပဲဖြစ်ပါတယ်ဒီမှာဟာသတင်းစာတိုက်ပိုင်ရှင်တထေးကြီး Robert Maxwell ရဲ့တပီးဖြစ်ပြီးတော့လူမှုအတိုင်းဝိုင်း High Societies မှာမျက်နှာပန်းလာခဲ့တဲ့သူတယောက်ပါသူတို့ရဲ့လုပ်ပုံလုပ်နည်းတွေကယွန်စရာကောင်းတော့ပါတယ်အဆင့်လိုက်လှုပ်ဆောင်ပြီးခဲ့တာပါစပိုင်းမှာတော့အကြောင်းကနေအိမ်ပြန်လာတဲ့ဒါမှမဟုတ်ငွေကြေးလိုအပ်နေတဲ့ဆယ်ကျော်သက်ကောင်းမလေးတွေကိုပြစ်မှတ်ထားပါတယ်သူတို့ကိုအနှိမ့်တဲ့အဆင့်ကိုပထမဆုံးခေါ်ယူခဲ့ပြီးတော့အချိန်ကို$200လောက်ပေးပါတယ်နောက်ပိုင်းမှာလိမ်ပိုင်းဆိုင်ရာအမျက်ထုတ်မှုတွေစတင်လာပြီးတော့အဲ့ဒီမိန်းကလေးတွေကိုနောက်ထပ်မိန်းကလေးတွေထပ်ရှာပြီးမယ်ဆိုရင်ဝေပို့ပေးမယ်ဆိုပြီးတော့မှမလုံးပေးရင်းနဲ့ခိုင်းစီခဲ့ပါတယ်ယူလိမ်ဖြော်ပြမှုတစ်ခုမဟုတ်တော့ဘဲနဲ့ကလေးသူငယ်တွေကိုပြစ်မှတ်ထားလာတဲ့နိုင်ငံတွေကိုဖျက်ကျော်လာတဲ့လူကုန်ကူးမှုကွန်ရက်ကြီးတစ်ခုဖြစ်လာခဲ့ပါတယ် Maxwell ဟာမိန်းကလေးတွေကိုခေါ်ယူခဲ့တယ်တနည်းအားဖြင့်ထိမ့်သိမ်းဆောင်ရှောက်ပြီးတော့တာဝန်ယူလာရတဲ့အလုပ်ကိုလှုပ်ဆောင်လာပါတယ်တရားမျှတမှုပျောက်ဆုံးခြင်း2005ခုနှစ်လောက်မှာမိဘတချို့ရဲ့တိုင်ကြားမှုတွေကြောင့်ရဲတွေက Epstein ကိုစတင်ပြီးတမရဝင်လာပါတယ် Epstein တို့ရဲ့အိမ်ကိုဝင်ရောက်စီးနေတဲ့အခါမှာတော့သက်သေအထောက်ထားအများကြီးတွေ့ခဲ့ရပါတယ်ဒါပေမဲ့ငွေကစကားပြောလာတယ်ဆိုတဲ့အရာတစ်ခုရှိလာပြန်ပါတယ်2008ခုနှစ် Federal အစိုးရရှင်းနေနဲ့ Epstein ရဲ့ရှင်းနေတဲ့ကြားမှာသဘောတူညီမှုတစ်ခုရရှိခဲ့ပါတယ်ဒါကိုမီဒီယာတွေက Sweetheart Deal ဆိုပြီးတော့မှထည့်ခဲ့ကြပါတယ် Epstein ကထောင်ဒဏ်တစ်ဂျွန်ကြားရမယ့်အစားထောင်ဒဏ်73လသာကြာခံခဲ့ရပြီးတော့အဲ့ဒီ73လအတွင်းမှာဆိုရင်တပတ်ကို6ရက်လောက်ကသူ့ရဲ့ရုံးခန်းကိုသွားပြီးတော့အလုပ်လုပ်ခွင့်တော့ရနေပါပြီထောင်ကျတဲ့ပုံစံမျိုးမဟုတ်တော့ဘဲနဲ့အမှန်ဘဝမှာဖြတ်တန်းနေရတဲ့ပုံစံမျိုးတစ်ခုဖြစ်နေတာပါအဆိုးဆုံးကတော့သူ့ကိုကူညီခဲ့တဲ့သူတွေအားလုံးကိုအမှုကနေကင်းလွတ်ခွင့်ပေးခဲ့တာပါတားကောင်ဖြစ်ခဲ့ရတဲ့မိန်းကလေးတွေကတော့မီးနှခါနာလို့ဖြစ်ခဲ့ပါတယ်ဒုတိယအကြိမ်ဖမ်းဆီးမှုနဲ့ Epstein ရဲ့တည်ဆုံးခြင်းဆယ်စုနှစ်တစ်ခုလောက်ကြာပြီးတဲ့နောက်ပိုင်း2018ခုနှစ် Miami Herald သတင်းစာကသတင်းထောက် Julia K. Brown ကဒီအမှုကိုပြန်လည်ပြီးဖော်ထုတ်ခဲ့ပါတယ်။သူမရဲ့ဆောင်းပါးတွေကြောင့် Epstein ရဲ့အမှုဟာပြန်လည်ပြီးတော့မှအသက်ဝင်လာပြီးတော့2019ခုနှစ်ဇူလိုင်လမှာဆိုရင် Epstein ကိုနယူးယောက်မှာထပ်မံဖမ်းဆီးနိုင်ခဲ့ပါတယ်ဒီတစ်ခါမှာတော့သူကမလွတ်နိုင်တော့ပါဘူးအာမခံလျှောက်ထားမှုကိုပယ်ချခံရပြီးတော့ Metropolitan Correctional Center မှာချုပ်နှောင်ခံခဲ့ရပါတယ်ဒါပေမဲ့2019ခုနှစ်ဩဂတ်လ10ရက်နေ့မနက်ပိုင်းမှာတော့သူ့ကိုအချုပ်ခန်းထဲမှာပဲတည်ဆုံးလျက်တာတွေ့ခဲ့ရပါတယ်တရားဝင်ထုတ်ပြန်ချက်တွေအရ suicide case လို့ဆိုခဲ့ပြီးမြဲကမ္ဘာအနှံ့မှာတန်တရားများစွာတော့ပေါ်ပေါက်ခဲ့ပါတယ်ဒီထက်ပိုဆိုးတာကCCTV ကင်မရာတွေကအဲ့ဒီအချိန်မှာပြတ်နေတာပါ။ဒါဆိုရင် Epstein didn't kill himself ဆိုတဲ့ Epstein ကမတိခဲ့ဘူးဆိုပြီးတော့မှတော့အင်တာနက်ပေါ်မှာပြန့်နှံ့သွားခဲ့ပါတယ် Epstein File နဲ့ပါဝင်ပတ်သက်တဲ့သူတွေ2024ခုနှစ်အစောပိုင်းမှာတရားရုံးကနေ Epstein Files လို့ခေါ်တဲ့စာရွက်စာတမ်းတွေကိုလျှို့ဝှက်အဆင့်ကနေပယ်ဖျက်ခဲ့ပြီးတော့ထုတ်ပြန်ကြေညာခဲ့ပါတယ်ဒီစည်းရင်းထဲမှာနာမည်ကျော်အမှုပညာရှင်တွေနိုင်ငံရေးသမားတွေအထိတောင်ပါဝင်နေပါတယ်ပြည်ထောင်တော်ဝင်မင်းသား Prince Andrews ကတော့ဆွဆွဲချက်တွေအများဆုံးပါပဲအားကောင်ဖြစ်တဲ့သူ Virginia နဲ့
လိန်ဆက်ဆက်ခဲတယ်လို့ဆွဆွဲခံရပြီးတဲ့နောက်ပိုင်းမှာတင်နာကြီးပေးပြီးတော့အမှုတွေကိုကြည်အေးခဲ့ရပါတယ် Bill Clinton Donald Trump တို့လိုသမ္မတနှစ်ဦးစလုံးရဲ့နာမည်တွေပါဝင်နေပေမဲ့သူတို့က Epstein ရဲ့ကျွန်းကိုတွားရောက်ခဲ့တယ်လိန်ပိုင်းဆိုင်ရာကျူးလွန်နေဆိုတဲ့အထောက်အထားတွေကိုတော့မတွေ့ခဲ့ရပါဘူး Trump နဲ့ Epstein ကစကားများပြီးလမ်းခွဲပူးတဲ့အကြောင်း Clinton ကလေရင်ပဲစီးပူးတဲ့အကြောင်းဝန်ခံထားခဲ့ပါတယ်အခြားသောလူတွေထဲမှာဆိုရင်သိပ္ပံပညာရှင် Stephen Hawking အဆိုတော် Michael Jackson စတဲ့နာမည်တွေကလည်းစာရွက်စာတမ်းထဲမှာပါခဲ့ပါတယ်ဒါကရာဇဝတ်မှုကျူးလွန်တယ်လို့ဆိုလိုခဲ့တာမဟုတ်ဘဲနဲ့အမှုနဲ့ပတ်သက်ပြီးတော့နာမည်တက်ပြီးမီးမြန်းခံရခြင်းသာဖြစ်တယ်ဆိုပြီးတော့မှဖော်ပြထားတဲ့အရာသုံးသပ်ထားတဲ့အရာတွေရှိပါတယ်ဒါအပြင်ကမှခြားသောနာမည်ကြီးပုဂ္ဂိုလ်တွေများစွာပါဝင်နေခဲ့ပါတယ်အဆုံးသတ်ရမယ်ဆိုရင် Epstein ရဲ့ချစ်သူဟောင်း Maxwell ကတော့2021ခုနှစ်မှာထောင်ဒဏ်အနည်း20ချမှတ်ခံခဲ့ရပါတယ်ဒါကတရားမျှတမှုရဲ့အစိတ်ပိုင်းတတိလေးတစ်ခုပဲရှိခဲ့ပါတယ် Epstein အမှုကကျွန်တော်တို့ကိုသင်ခန်းစာတစ်ခုပေးခဲ့တာတော့ရှိပါတယ်ဒါကဝေကြီးနဲ့အာဏာရှိတဲ့သူတွေကကိုချင်းတရားပြက်ပြားလာတဲ့အခါဘယ်လောက်ထိကြောက်စရာကောင်းလဲဆိုတဲ့အရာပါပဲဒါပေမဲ့တစ်ဖက်မှာလည်းတတိရှိတဲ့အမျိုးသမီးတွေရဲ့ထုတ်ပေါ်ပြောချလာတဲ့အရာတွေသတင်းမီဒီယာတွေရဲ့မွန်ပန်ဖော်ထုတ်မှုတွေကြောင့်နှစ်ပေါင်းများစွာဖုံးကွယ်ထားတဲ့အမှန်တရားတစ်ခုကပေါ်ပေါက်လာခဲ့ရတာပါတယ်ဒီအမှုမှာပါဝင်ပတ်သက်နေခဲ့ပြီးတော့အပြစ်မပေးရသေးတဲ့သူတွေအများကြီးကြံနေပါသေးတယ်အမှန်တရားဆိုတာကြာလာရင်ပေါ်လာစမြဲပဲမို့ဒီနေ့မှာအားလုံးပေါ်ပေါ်တင်ဖြစ်လာမယ်လို့မျှော်လင့်ရင်းနဲ့ဒီနေ့ရဲ့တင်ဆက်မှုကိုဒီမှာပဲညီကုန်းချုပ်လိုက်ရပါတယ်နားဆင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်